လေတို့၏ပူချိန်ကိုဖော်ပြသည့်ဂုံတက်သည့်များကိုဖော်ပြရာတွင်နှမျိုးခွဲခြားထားသည်၎င်းတို့မှာလေးတန်ဟီနှင့်ဆန်းစပယ်ဟီပင်ဖြစ်သည်ဆန်းစပယ်ဟီဖတ်တာသည်ဆန်းစပယ်ဟီနှင့်တိုတက်ဟီတို့၏အချိုးပင်ဖြစ်သည်တိုတက်ဟီသည်ဆန်းစပယ်ဟီနှင့်လေးတန်ဟီတို့ပေါင်းခြင်းမှရရှိသည် SHF SH by SH plus LH equal to SH by TH where SHF equal to sensible heat factor SH equal to sensible heat TH equal to total heatအရာဝတ္ထုတစ်ခုသည်ပူလာသောအခါ၎င်းတွင်ရှိသောအပူကိုအပူထပ်မံထည့်သွင်းလိုက်သောကြောင့်၎င်း၏ပူချိန်သည်လည်းပို၍မြင့်တက်လာဖြစ်သည်ဤကဲ့သို့မြင့်တက်လာသောအပူပမာဏကိုဆန်စပယ်ဟီဟုခေါ်သည်ထိုကဲ့သို့ပင်အရာဝတ္ထုတစ်ခုမှအပူများစွန့်ထုတ်ခြင်းတွင်ကြာဆင်းသွားသောပူချိန်သည်လည်းဆန်စပယ်ဟီပင်ဖြစ်သည့်အရာဝတ္ထုတစ်ခုတွင်ပူချိန်သာပြောင်းလဲသွားပြီးအရာဝတ္ထု၏ပုံတံမပြောင်းလဲခြင်းကိုဆန်စပယ်ဟီဟုခေါ်သည်တဘာဝတွင်ရှိသောအရာဝတ္ထုများသည်၎င်းတို့၏ပုံတံကိုပြောင်းလဲနိုင်စွမ်းရှိကြသည်ရေခဲမှရေဖြစ်သို့ပြောင်းလဲခြင်းသည်ဆိုင်ခဲအဖြစ်မှအရေအဖြစ်သို့ပြောင်းလဲခြင်းဖြစ်သည်ရေအဖြစ်မှရေငွေအဖြစ်သို့ပြောင်းလဲခြင်းသည်အရေအဖြစ်မှအငွေအဖြစ်သို့ပြောင်းလဲပြီးခြင်းဖြစ်သည်ထိုကဲ့သို့ပုံတံပြောင်းလဲခြင်းများဖြစ်ပေါ်လာစေရန်အတွက်အပူထည့်သွင်းခြင်းနှင့်စွန့်ထုတ်ခြင်းများပြုလုပ်ရန်လိုအပ်သည်လေတန်ဟီသည်ပူချိန်ပေါ်တွင်တည်ရောက်မှုမရှိပေ။ဥပမာအားဖြင့်ရေစုမတ်သည်100ဒီဂရီဆဲလ်ဆီယပ်အတွင်အပူချိန်ထပ်မံတိုးမြင့်တော်လဲအပူချိန်တိုးမြင့်ခြင်းမဖြစ်ပေါ်ဘဲ100ဒီဂရီဆဲလ်ဆီယပ်တွင်ရပ်တန့်နေခြင်းဖြစ်စဉ်ကိုလေ့လာကြည့်ရှုသင့်သည်ထိုဖြစ်စဉ်တွင်ရေများဆက်လက်စုပွက်နေအောင်တို့မြင့်ပေသောအပူပမာဏကိုလေးတန်ဟုခေါ်သည်ထို့ပြင်အရာဝတ္ထု၏ပုံတံကိုပြောင်းလဲပေးပြီးအပူချိန်ပြောင်းလဲမှုမရှိစေသောတို့မြင့်လိုက်သောအပူပမာဏကိုလည်းလေးတန်ဟုခေါ်သည်အေးပေးခြင်းဖြစ်စဉ်တွင်လေအေးပေးဆက်အတွင်းတွင်ရေများတည်ခြင်းကွန်ဒန်ဆေးရှင်းဖြစ်ပေါ်ခြင်းသည်လေတုအသွင်းတွင်ရှိသောလေတန်ဟီကိုဖယ်ထုတ်လိုက်ခြင်းကြောင့်ဖြစ်သည်စန်စပယ်ကပစတီဆိုသည်မှာပူချိန်ကိုလျှော့ချရန်လိုအပ်သောအပူပမာဏဖြစ်ပြီးလေတန်ကပစတီဆိုသည်မှာလေတုအသွင်းတွင်ရှိသောရေကိုရေငွေမွှာရှာများကိုဖယ်ထုတ်ရန်လိုအပ်သောအပူပမာဏဖြစ်သည်